မတီမြဲတဲ့ဘဝမှာဒီဘောမကြည့်တဲ့ဒီတဲ့စိတ်နဲ့စိတ်ငါနဲ့သူနဲ့မဆန်ပါနော်မတီဘဝထိုင်အချင်းနဲ့သူပြေးသွားတာကြွေနိုင်မင်းသားပြည့်နေချင်နော်ငွေတကာရည်တလင်းနဲ့မတီမြဲတဲ့ဘဝမှာဒီဘောမကြည့်တဲ့ဒီတဲ့စိတ်နဲ့စိတ်ငါနဲ့သူနဲ့မဆန်ပါနော်စနေစရဲတကယ်မင်းအင်းများပြီမယ်မဆန္ဒကျွန်တော်ရဲ့တေကွန်ခွေးငယ်လာမြင်တော့ပန်းချင်တွေကလာတယ်နော်မချင်တွေထွက်ကြောင်းတော့အသင်းနှလုံးလည်းပြေးကြတာချီပေါ်မင်းစီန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 ီပြင်မှလာတယ်ပြီမယ်မနေသေးစူရီကြောင့်ကျွန်တော်ယူခဲ့တာမြင်တော့မိုးရေတွေကအေးသနမမိုးရေပြသွားခဲ့တော့အကျန်းသေးနဲ့လွန်းမြေရေတွေခေါ်ကြောင်းလေတာတော့ဟုတ်ဘူးပြီးပါနေတော့ဆန်းစရာလို့ချောင်းအောင်လဲကန်ရတဲ့ချင်တော့အချင်းငယ်ငယ်ရင်းနာနာပြီးမှဝင်သူပြန်တော့ထားခဲ့ပင်ဦးကြီးတို့နော်ကျွေးနိုင်မင်းသားဖြစ်နေချင်တော့ရှင်ပြန်ကနေပြန်နိုင်ချင်းရဲ့စကုံတော်အလုံးတရာပပိုင်ပပိုင်ဒီလေးတွေတတာဘယ်နှမပြသေးတော့လေဒီလိုဝါပိုင်မချင်နိုင်သူပြေးသွားတာတွေ့နိုင်မင်းသားပြင်းနေချင်တော့ဘုဒ္ဓကရည်တလင်းနဲ့မတီမြဲတဲ့ဘဝမှာတော့မတီနေတည်နေစိတ်နဲ့စိတ်ငါနဲ့သူနဲ့မဆန်ပါနော်လာဆန္ဒဆန္ဒတကယ်မင်းအေးများပြီမယ်မဆန္ဒကျွန်တော်ရဲ့တဲ့ကိုခွဲခဲ့တာမြင်တော့ပန်းချင်တွေကလာတဲ့နော်ချင်းရီထွက်ကြောင်းတော့အသင်းနှလုံးလည်းပြေးကြရတာဖြစ်ပေါ်မြစ်စီနီနီနီပြင်းမှလာတဲ့ပြေးမယ်မနေသေးစူရီတော့ကျွန်တော်ယူခဲ့တာမြင်တော့မိုးရီတွေကအေးသနမမိုးရဲ့ပြစ်သားခဲ့တော့အသင်းနှလုံးလည်းပြေးကြရတာကျွန်တော်ပါကြောင်းလဲတာတော့ဟုတ်ဘူးပြီးပါနဲ့နော်ဆန်းစရာလို့ချအောင်လဲကရတဲ့ချနာအချင်းငယ်ငယ်ရင်းနာနာပြီးမှဝင်ပြပြန်တော့ထားခဲ့ပြီးတို့ချင်းနော်တွေ့နိုင်မင်းသားဖြစ်နေတဲ့နော်ရှင်ပြန်ကနေ